အာဖဂန်နစ <laughs> ္စတန်ဆိုင်ရာအမေရိကန်အထူးတန်သမတ်ဟာတာလီဘန်ကောင်းဆောင်နေနဲ့နှစ်ပတ်ကြာတွေ့ဆုံဆွေးနွေးဖို့လာမဲ့ရည်ရည်ပတ်မှာကာတာနိုင်ငံဒိုဟာမြို့ကိုသွားရောက်မိဖြစ်ကြောင်းအမေရိကန်နိုင်ငံသား၏ဝင်ကြီးထံမှပြောတွင်ရသည် NetPrice က November 23ရက်မှာပြောကြားခဲ့တယ်လို့ CGTN.com မှဖော်ပြထားပါရ။အာဖဂန်အရေးနဲ့ပတ်သက်လာရင်ကျွန်တော်တို့ရဲ့အရေးကြီးတဲ့အမျိုးသားအကျိုးစီးပွားကိုဆွေးနွေးကြမှာပါ။ အဒီမှာဂျန်ဖတ်မှုတွေပေါ်တံပြန်ရေးပါဝင်အာဖဂန်တဲ့အမေရိကန်နိုင်ငံသားတွေလုံခြုံစွာဖက်တန်းခွင့်ကျွန်တော်တို့အထူးဂရုပြုထားတဲ့အာဖဂန်လူမျိုးတွေအတွက်လူသားချင်းစာနာမှုအကူအညီနဲ့စီပွားရေးကိစ္စတွေဆွေးနွေးသွားဖို့ရှိပါတယ်လို့ Neprice ကရှင်းပြပါတယ်။ယခုလစောပိုင်းမှာအာဖဂန်ဆိုင်ရာအမေရိကန်တန်တမန် Tom Watts ဟာအာဖဂန်အရေးအတွက်ပါကစ္စတန်တရုတ်ရုရှားနဲ့အမေရိကန်တို့ပါဝင်တဲ့သုံးဘွဲ့ဆိုင်အုပ်စုအစည်းအဝေးကိုတက်ရောက်ခဲ့ပါတယ်။ အဲဒီအုပ်စုဟာတာလီဘန်အကြီးတန်းကိုယ်စားလှယ်တွေနဲ့လဲတွေ့ဆုံခဲ့တာပါ။တော်မွတ်ဆာအမေရိကန်ကိုယ်စားလှယ်အနေနဲ့ဩဂတ်စလ31ရက်မှာလေဒိုဟာမြို့မှာတာလီဘန်အရာရှိတွေနဲ့တွေ့ဆုံဆွေးနွေးခဲ့ပါတယ်။ဩဂတ်စလ31ရက်တွေ့ဆုံမှုဟာအာဖဂန်နစ္စတန်နိုင်ငံမှာအမေရိကန်တို့စစ်စုနှင့်နှစ်ခုကြာစစ်ပွဲအဆုံးသတ်ပြီးနောက်ဝါရှင်တန်နဲ့တာလီဘန်တို့အကြားပထမဆုံးထိပ်တွေ့မှုလည်းဖြစ်ပါတယ်။ အန <an> ောက်အစုကြောထောက်နောက်ခံအစိုးရထံမှဩဂတ်စ်လ19ရက်မှာတာလီဘန်တို့အာဏာယူလိုက <an> ်ပြီးတဲ့နောက်နိုင်ငံသားအထောက်ပံ့အများစုကိုရုတ်တရက်ဖျက်တောက်လိုက်ခြင်းဟာအာဖဂန်နစ္စတန်ရဲ့စီးပွားရေးကိုပြင်းထန်စွာအထိနာစေခဲ့တာပါအာဖဂန်ပြည်သူတန်းပေါင်းများစွာဟာလည်းစားသောက်ကုန်ဈေးကြီးမြင့်မှုနဲ့မိုးခေါင်မှုတို့ကြောင့်ငတ်မွတ်ခေါင်းပါတဲ့ဘေးနဲ့ရင်ဆိုင်နေကြရပါတယ် American ဗက်ကဘန်နာကြီးနဲ့တန်တမန်ကြီးအထောက်ပံ့တွေပေးအပ်နိုင်ပေချီနေရီကိုတာလီဘန်များဖန်တီးပေးရတဲ့တော်မော့စ်ကနိုဝင်ဘာလ19ရက်မှာထက်လောင်းပြောကြားခဲ့ပါလေ။အာဖဂန်အတွက် American လှူလာချက်တွေကအကြမ်းဖက်မှုတိုက်ဖြတ်ရေးအားလုံးပိုင်ဝင်နိုင်တော့အစိုးရတရက်ဖွဲ့စည်းရေးလူနည်းစုနဲ့အမျိုးသမီးများမင်ကလိငယ်များအခွင့်ရေးတွေကိုလေးစားလိုက်နာခြင်းနဲ့ပညာရေးအလောက်ကံ့ဖန်တီးရေးတန်းတူညီမျှစေရေးတို့ဖြစ်ပါတယ်။ American ပြည်တော်စုဟာတာလီဘန်များနဲ့ဆွေးနွေးမှုတွေဇက်တိုက်ပြုလုပ်နေပြီးလက်တရောကာလအအတွက်လူသားချင်းစာနာမှုအကူအညီများကိုသာပေးအပ်အောင်လဲတော်မွတ်စ်ကပြောကြားခဲ့ပါတယ်။အာဖဂန်နစ္စတန်ယာယီနိုင်ငံခြားရေးဝန်ကြီးအမီရာခမ်မူတာကီကဝါရှင်တန်ကတင်စီထားတဲ့အာဖဂန်ပိုင်ဆိုင်မှုတွေကိုပြန်ပေးရန်အတွက်ပြီးခဲ့တဲ့သတင်းပတ်မှာ American Congress ကို8ဖွဲ့စားတောင်းပေးပို့ခဲ့ပါတယ်။ လ ட்சி အခြေအနေကိုကြောလွန်သွားပြီဆိုရင်အာဖဂန်အစိုးရနဲ့ပြည်သူတွေဟာပြက်တနာပေါင်းများစွာနဲ့ရင်ဆိုင်ရတော့မည်ဖြစ်ကြောင်းဒေသအတွင်းကကဗာအနှံ့ပြားအစုလိုက်အပြုံလိုက်ရွှေ့ပြောင်းနေထိုင်မှုများတိုးလာမှုကိုစိုးရိမ်မိပါကြောင်းထို့အချက်ဟာကဗာနိုင်ငံတွေအတွေ့လူသားချင်းစာနာမှုနဲ့စီဘွားရေးဆန်ရာကိစ္စရဲ့ဒီပေါ်ပို့မှုဖန်တီးပေးနိုင်ပြီဖြစ်ကြောင်းမူတာကီကလည်း၎င်းရေးပေးစာတွေမှာရည်တာထားပါတယ် ကူလာသမဂဆိုင်ရာတရုတ်နိုင်ငံရဲ့အကြီးအကဲလက်ထောက်ကိုစလဲဂမ်ရှောင်ကတော့အာဖဂန်ရဲ့နိုင်ငံရဲ့ခြားရောက်ပိုင်ဆိုင်မှုတွေကိုတိမ့်စီထားခြင်းဟာနိုင်ငံအထက်လက်ရှိစီးပွားရေးအခက်အခဲများဖြစ်ပေါ်စေရန်အဓိကအကြောင်းရင်းတစ်ခုဖြစ်ကြောင်းပြီးခဲ့တဲ့စက်တင်ဘာလမှာမှတ်ချက်ချခဲ့ပါတယ်။ဒီပိုင်ဆိုင်မှုတွေကိုအာဖဂန်နစ္စတန်ကပဲပိုင်ဆိုင်တာဖြစ်ပါတယ်။ချင်းချောက်မှုတွေဒါမှမဟုတ်ကန့်တက်မှုတွေအတွက်လွှမ်းမိုးတာမရှိဘဲနဲ့အာဖဂန်နစ္စတန်အတွက်ဒါတွေကိုအတုံးပြုတ်တင့်တယ်လို့၎င်းကပြောကြားခဲ့ပါတယ်။